အားလုံးပဲမင်္ဂလာပါဗောမြန်မာဖေ့စ်ဘွတ်ပေးတဲ့ယူတျူဘ်ချန်နယ်တို့ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်တွင်ကိုတခုအကြောင်းကိုနှစ်ပေါင်း60လောက်ထိအမှတ်တရနဲ့ပြောဆိုနေကြမယ်လို့တစုံတူကပြောဆိုလာခဲ့မယ်ဆိုရင်တင်းနေတဲ့ဘလုံးများယူဆမိမှာပါလေလီဗာပူးနေပြတ်ကြီးရာဂန်ကလော့ကတော့မိမိရဲ့ကစားသမားဖြစ်သူမိုဟာမက်ဆာလာရဲ့မန်စီးတီးအသင်းနဲ့အပွဲကဒီကိုတော့တွင်ကိုကနှစ
ါတယ်လို့အမွန်တင်ပြောကြလိုက်ပါတယ်။လီဗာပူးအသင်းနဲ့မန်စီးတီးအသင်းတို့ဟာယခုနှစ်ပရီးမီးယားလိဆူပါလာဂျီကိုအကြိမ်လူယူကြရမယ်။အနည်းငယ်တော့အသင်းတွေကအသင်းနှစ်သင်းဖြစ်ပါတယ်။ဒါကြောင့်လဲတစ်ဖက်ကို2ဂိုးစီသီးကျသွားတဲ့ဒီပွဲမှာနှစ်သင်းစလုံးရဲ့အကောင်းဆုံးကစားပုံတွေကိုတွေ့မြင်ခဲ့ရပြီးယခုရာသီကစားပြီးမှတော့ပရီးမီးယားလိပွဲစဉ်တွေအနက်မှာအကောင်းဆုံးပွဲစဉ်ဖြစ်ကြွကျင်တဲ့သူတွေကအတိအမှတ်ပြုထားကြပါတယ်။အဆိုပါပွဲစဉ်မှာလီဗာပူးတင်းရဲ့အီဂျစ်တောင်ပံကစားသမားမိုဟာမက်ဆာလာကဂျိုးဂျာနီတို့အတွက်အကောင်းဆုံးကစားပေးနိုင်ပြီးအင်မတန်ကိုမှလှပတည်တဲ့စွမ်းရည်မြင့်တကူတော့တင်းကိုတကူကိုတွင်းမနိုင်ခဲ့ပါဗျ။ဒီတင်းကိုနဲ့ပတ်သက်ပြီးတော့အနည်းပြကြီးရာဂန်ဂလော့ကအခုလိုပဲအမတ်တရချီးကျူးလာခဲ့ပါဗျ။ဒီလိုတင်းကိုမျိုးစွာကကမ္ဘာအကောင်းဆုံးကစားသမားတွေကပဲတွင်းမနိုင်ကြတာပါ။ရှုပ်ရှက်ခန့်နေတဲ့အသားစီတွေကြားထဲကနေဘောလုံးကိုတကူတော့တည်ယူသွားပြီးတွင်းသွားတာဆိုလို့ရှိရင်တော့တကယ်ကိုလက်ဖြားခါစရာပါပဲ။ဒီတင်ကိုဟာလီဗာပူးအသင်းရဲ့ပြည်သက်တွေအတွက်မေးပြလို့မရတဲ့တင်ကိုတွေမှာပါဝင်နေပြီးနောက်ထပ်နှစ်ပေါင်း60လောက်ကြာတဲ့အထိအမတ်တရပြောဆိုနေကြမဲ့တင်ကိုတကူဖြစ်ပါတယ်လို့ယာဂန်ဂလော့ကပြောဆိုသွားခဲ့တာပါ။ဆက်လက်ပြီးယာဂန်ဂလော့ကမိုဟာမက်ဆာလာတွင်ခဲ့တဲ့ဂိုးမျိုးတွေကိုသာမက်ဆီရိုနယ်ဒိုတို့တွင်ခဲ့ကြမယ်ဆိုရင်ပြည်သက်တွေအနေနဲ့ပြောလို့ပြီးမှာမဟုတ်တော့ဘူးလို့ပြောသွားပါသေးတယ်။မက်ဆီနဲ့ရိုနယ်ဒိုတို့သာဒီလိုတွင်ကုန်မျိုးကိုတွင်းနိုင်ခဲ့မယ်ဆိုရင်ပရိသတ်တွေကြားထဲမှာအတော်လေးပွဲဆူသွားမှာဖြစ်ပြီးတော့ပြောလို့ကိုပြီးမှာမဟုတ်တော့ပါဘူး။အခုမိုဟာမက်ဆာလာကတွင်းပြလိုက်ပါပြီ။ဘာကြောင့်လဲဆိုတော့သူကကမ္ဘာအကောင်းဆုံးကစားသမားတူဖြစ်နေလို့ပါပဲ။လက်ရှိရာသီမှာအကောင်းဆုံးခြေစွမ်းနေပြသလို့နေတဲ့မိုဟာမက်ဆာလာကိုလီဗာပူးကစားသမားဟောင်းကာရီခါကလည်းဆာလာကလက်ရှိကမ္ဘာအကောင်းဆုံးကစားသမားဖြစ်နေပြီလို့တော့မှသတ်မှတ်လို့ရနိုင်တယ်လို့အခိုင်အမာပြောသွားခဲ့ပါတယ်။မိုဟာမက်ဆာလာကလီဗာပူးအသင်းရဲ့ယခုနှစ်ရာသီမှာပြိုင်ပွဲဆောင်ကိုယ်ပွဲကစားထားကကိုကိုအထိသွင်းယူထားနိုင်တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါအခုပြောသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးပြည်သက်တို့ရင်ထဲမှာထင်မြင်ယူဆချက်တွေရှိမယ်ဆိုလို့ရှိရင်တော့ကွန်မန့်ဘောက်ထဲမှာဆွေးနွေးပေးခဲ့လို့ရပါတယ်။နောက်နေ့ရက်ရဲ့ဗီဒီယိုမှာပြန်လည်ဆောင်တွေ့ပါမယ်။